ကောင်းလို့ပြောရမှာပေါ့လေဒါသူကမိကလေးဆိုတာကျွေးနေတဲ့ခါပြောတယ်အဲသူလူသူဆောင်မှာထူးချွန်ပေးမဲ့ဒါအချိန်ကာလကဟိုနည်းနည်းစကားပြောတဲ့ခါကျတော့ဒီတဲ့ရွယ်မှာငင်းနေမိတယ်မှာလေအငင်းမျိုးနေလို့လည်းမရဘူးလေဒီမှာလေးကြီးယူရပါစေဟိုပြည့်တက်တွေဆိုတာကအဲ့လိုလေးစင်လုံးကျိုးအင်းတော့မရှိတာတို့လူယူပြူတို့အားပေးကြညာပေါ့နော်ဒါပေမဲ့အင်းတော့ကြတော့ဗီဒီတွေဒါအားငယ်တယ်မလို့ပါဘူးဒါကဒါမ
ဟုတ်မင်္ဂလာပါဟုတ်ကျွန်တော်ကလည်းကမ်းလှမ်းလို့ပေါ့နော်ဒီကွယ်မှာလာပြီးတော့အကဲပြပြေးကြတာဟုတ်အဲ့တော့မဆုံးလားဟုတ်တယ်ပြောင်းဒီကိုဝင်ပြီးတော့ဒါပထမဆုံးတော့ ဒီဖိုင်နဲ့မရောက်ခင်မှာသူတို့ပြင်ခဲ့တဲ့အမှတ်တွေပါအကုန်ထည့်ပေါင်းတာပေါ့နော်ဒါကျွန်တော်တို့ကလည်းအများကြီးတဲ့ဟိုအကဲပြပြရတာပေါ့ကျွန်တော်တို့ရောအများကြီးပဲဟုတ်ကဲ့ဒါလည်းတိတိလေးတော်များအစောကြတော့သူတို့ရဲ့တဲလန့်နေစူးစမ်းကိုပြောလို့ရတယ်အာတော်ကြပါတယ်အကုန်လုံးကသူ့အနေနဲ့သူကြောင့်သူတို့ကဗီဒီယိုဖိုင်တွေကြည့်ရတယ်အဲ့တော့အကုန်လုံးကသူတို့ရဲ့ကိုယ်ပိုင်ကြိုးစားအားထုတ်မှ
ဟိုတပီးတို့အတွက်ကလည်းအားငယ်ကြမလို့ဦးလုံးနောက်နှစ်တည်းမှာလည်းပြန်လို့ရတယ်တခြားပြန်ဝေးတဲ့ဝင်ပြန်လို့ရတယ်အဲ့တော့အားမငယ်ပါနဲ့လို့ပြောချင်ပါတယ်ဗျဟုတ်ကဲ့နိုင်ငံသူသားသူတိုက်တိုက်နဲ့ဒါမစ်ကိုကိုယ်တော်ဆပ်ပုတ်လုပ်တဲ့နေရာမှာပါလားအင်းဒီတိုင်းထဲမှာပါတယ်ဆိုတော့လေတရုတ်နေရာဆပ်ပုတ်လို့တာဖြစ်နေပါတယ် โอเคว่ะเนาะดาเมียดาตาเมสโกก็เราสปอร์ตลงไปเนี่ยมาป่ะเอ็นดีไทเน่มาป่ะเลยสรุปตะรุ่นนี้อ่ะสปอร์ตลงไปขึ้นไหนมาเลยโอเคว่ะเนาะดาเมียดาตาสปอร์ตลงไปแล้วตะคว้นดาวคันอ่ะว้าวๆๆฮัลล่าฮ่าดิวเซ่สงบไปเลยก้าวมาเลยก้าวหนูรู้เปียวมาบ่เลยดาตรุก็ไม่กลีสรว่าอยู่ในตะคาเปียวเลยเอตรุซื้อส่งมาทุจนไปแม้ดาอาชิงกาละก็โหเนเน่สกาเปียวได้คาจ้ะดีเตยอยู่มาอีนะไม่ติดมาเลย အဲ့ဒီမျိုးလိုလည်းမရဘူးလေငါဒီမှာလေးတွေယူရပါစေဟုတ်ကဲကကြတော့ဒါကိုယ်နဲ့ပတ်ပြလေရှိတယ်ကိကကအမတ်တရားများရှိပါတယ်ဟိုဟိုနိုင်ငံသားတွေကိုကားတွေတူသွားရေးပို့တော့လေအဲအရန်ချိုးကောင်းတဲ့အရန်ဖြူစင်းနေပြီးတော့ဘယ်မှာတူတူကြွေးနေတာကြွေးနေတယ်ပေါ့နော်အဲ့လိုကလေးလေးလိုပဲဟုတ်ကိုစလို့ရှိရင်ဒါအင်္ဂလိပ်ပြန်ပြီးတာပါဆိုတော့ဒါအဲအောင်မြင်တဲ့အချိန်မှာဒါအင်တာဗျူးလိုက်
pita di suraga alu le sinungjo ina mesiha alu lubu biru api jenya apa na. Emem ina cahdo bidi le dah angit amlu bau dah macam ni kan bida dah gen mila suri le ya bida. Nada ku lubu malah dekegu ubi apa memi amne. Tiada lude de ludi tu karo nihas bida ba. Ina cahdo le api maba. Ero kelimu bila api maba. Baca dah ka izin si lubu no. Dah izin si bida ludi apa dia tu. Hari tu sama buah. Dah dulu saya mula ujian sih mahu tahu kulo bini nama, jenar baham sih bah. Kaya jaro. Kaya sih tu. Kalau saya mula sedih jinanya. Eh mahu ulam ngah jaro. Ulam ngah ubah macam macam. Mesti buli. Jinanya lah. Sih tu memang mahu. Kalau lembut tu, laro ulam apa? Jenur tu kalau zakar ni syah syah ya cemai. Yang sana datang kau kaya macam apa? Kalau berapa macam ni? Jadi mungkin di mana, pada ni, guru ini pun memberi tuya rasu. Mereka tuju mana, mereka api baru, mereka api di mana jono ruat esima, pada ni mereka tuju mana, jadi mungkin di mana, mereka cepat. Jadi wah.